piang tai na wun ji le pya pya de le ta pa ti wo le ma kha ma su bi tu lu de sa ri thau ba ri thau so chang lan pian twa de la he ta pa ti bu du mya u song bi ma phwa bian bi le chang lo tin na ga a chang lo tin na ga nld na chang kwe twa bi ma ai di kwe twa de ta phwa ga xia phe天马来嘛，把 NU 几天嘛，把嘞，但把的破皮了哈不？像 ID information 来呢，没嘛，他对嘞是吧？Australia 啊，就那路也写 doctor 叫呢，就江浦的江写呀，对吧？皮西呢汤，没有破的皮呢，江记了，哎嘛不出规模了，是不是就出面南亚巴是不？哎了漏了，阿龙没了吧 ？Freedom of Myanmar 今年嘛就出来吧嘞。နေစဉ်တတိထုတ်တင်ကောင်းတွေကိုတင်ဆက်ပေးမှာဖြစ်တဲ့အတွက်ကြောင့်ကျွန်တော်ရဲ့ channel ကို subscribe လုပ်ထားဖို့တောင်းဆိုပါစေ။နိုင်ငံဆွေးနွေးတောင်းတချက်တွေကိုဝင်ရောက်ကြည့်ရှုလေးလာဝေဖန်တောင်းတချက်ပါခင်ဗျာ။အားလုံးကိုထူးပေးကျေးဇူးတင်ပါတယ်။ Hello bro.ကျွန်တော်ပြန်လိုက်ကြည့်တယ်ဒေါက်တာ who is ဒေါက်တာချောနိုင်ဆိုပြီးကျွန်တော်လိုက်သူရဲ့ biography လိုက်တော့ဒေါက်တာချောနိုင်ကဩစတြေးလျနိုင်ငံသားသူမိမဆရာဝန်သူကသူတက်ကတူပေါ့သူကတချင်ခါတော့ engineer အခုကဩစတြေးလျနိုင်ငံသားဖြစ်တော့ဩစတြေးလျမှာသူတို့တက်ကတူကျောင်းတွေထောင်ထားတယ်အဲ့ကျွန်တော်စဉ်းစားတယ်ဒေါက်တာချောနိုင်မဟုတ်ရင် NUGဝန်ကြီးတွေတယောက်ယောက်တော့ယူတော့ယူနေပြီဒေါက်တာကျော်နိုင်မယူရင် NUG ရဲ့တိုင်းသားဝန်ကြီးတွေ ਨੇ NUG တစ်ဖွဲ့လုံးယူနေပြီအဲ့တော့ကျွန်တော်စပြီးမှကောက်ချက်ချတယ်နော်ဒေါက်တာကျော်နိုင်ယူတာလား NUG ဝန်ကြီးတွေယူတာလားတယောက်ယောက်တော့ယူတော့ယူနေပြီဟာမှချာချာရနိုင်ပုံမှာချာချာခိုင်ကြရကြီးကြီးချာချာအဲ့ဒီတိုင်းသားဝန်ကြီးတွေအဲ့ဒီဗမာဝန်ကြီးတွေတိုင်းသားဝန်ကြီးတွေခြားတလားမင်းနဲ့ချက်ချင်းစတိတ်မန့်တွေထုတ်ကြတပ်ပါတီကိုလည်းမခံပါဘူးတပ်ပါတီကိုလည်းမခံပါဟိုကလည်းတပ်ပါတီဒါဘဒူဝန်ကြီးသူမြနိုင်ကစီစီကျော်ဟာလိုက်ပုံမှာခိုင်ကြကျော်တွေ့တာအဲ့နဲ့ကျွန်တော်ဟာယူတာတော့ယူနေပြီဟာဟာယူဆိုးတွေကြိုက်ကြပြီဘသူယူတယ်တယောက်ယောက်တော့ယူနေပြီအဲကျွန်တော်မေးကြည့်တာဟဲ့လူဒီလူမေးမကြည့်လားဟာဒီလူတော်တော်ဒုက္ခပေးတယ်ခွန်ကွာတော်တော်ဒုက္ခပေးတယ်လူဘယ်ဘသူပြောလဲကျွန်တော်တော်ဆော်လေးခွန်ကြိုက်ပါလေခွန်ကြိုက်ပါလေအဲ့ဒီမှာသူတို့ကရှင်မကိစ္စဆိုပြီးပေါ်လာတယ်အဲ့ဒီရှင်မကိစ္စဆိုတာကြတော့သူတို့တကယ်အမှန်ကိုဖြစ်သွားတာဟုတ်တယ်မဲ့တတ်တာမဟုတ်ဘူးမတတ်ဘူးတတ်လိုက်ရဆိုပြီးသူတို့ဒီဒင်းဟိုလူကလည်းလမ်းကျုပ်စလမ်းရှင်တာအဲ့ဒီရှင်မဆိုတဲ့တိဥ္စာတကယ်ရှိခဲ့တယ်ဒါမဲ့အတတ်ခံရပါတယ်ဆိုပြီးအဲသူကဇလမ်းရှင်ဆိုတော့ဒီဖက်က NUG ကလည်းလိုက်ဖုံသူတို့တွေကတကယ်ကိုကလင်ကြည့်အချင်းချင်းသွားလုံးကြတာရှင်မဇလမ်းကစင်တာဒါမဲ့အဲ့ဒီရှင်မဆွေလူကတကယ်ရှိတယ်မတည်ဘူးဒီနေ့ဒီချိန်ထိရှိတယ်ဘယ်မှာလဲဆိုတာကိုဒါသူ့ရဲ့ personal လုံချုံရဲ့အတွေ့တည်တဲ့သူကထုံပြောကြအောင်ရှိတယ်ဆိုတော့ဒါမဲ့ဖြစ်ချင်တော့ပြင်းနီးပြီးမှဖမ်းမိသွားတယ်ပြီးမှအဲ့ဒီကြင်းနီးမြေမှာပဲပျောက်သွားတယ်ဆိုတဲ့ဟာကိုသူတို့ဒီပြောကြတယ်အဲ့မှာဘသူထပြီးပြောလာဆို0ဆိုတဲ့မျက်တော်ကထပြီးမှသူကလိုက်တာပေါ့လိုက်ရနေသူတို့တွေဒေါက်တာကျော်နိုင်တို့အဲသူတို့တပုတ်လိုရှုပ်နေအချိန်မှာကျွန်တော်က0ကိုဖုန်းဆက်မှကျွန်တော်ဟဲ့အောင်0မင်းတို့ရှင်မမကလို့ရှင်တီပဲဖြစ်ဖြစ်ရှင် LGBT ပဲဖြစ်ဖြစ်ငါတို့စိတ်ဝင်စားဘူးကရင်နီမြေမှာဖြစ်တယ်ဆိုတဲ့စကားကိုဖြုတ်ပေးမြင်းတို့စကိုင်းမှာပဲဖြစ်ဖြစ်မကွေးမှာပဲဖြစ်ဖြစ်ကြိုက်တဲ့နေရာမှာဖြစ်ဖြစ်ရတယ်ရှင်မဇလန်းကိုကရင်နီမြေမှာကရားမှာဖြစ်တယ်ဆိုတဲ့စကားလုံးဝလက်မခံဘူးလုံးဝလက်မခံဘူးအဲ့ဒါနေပဇာပိတ်မလားမပိတ်ဘူးလား0ဆိုပြီး
ကျွန်တော်ပြောပြခဲ့ zero ဒီကောင်ဘယ်သူလဲဆိုတော့ကျွန်တော်တည်အရှင်ပါသူအေဆေဝါလို့ねအဲဒီခါလေးဗီဒီယိုမှာတွေ့ရတွေ့တယ်အဲ့ဒါအေဆေဝါဒီကောင် zero ကဘယ်သူဘယ်လိုလဲပေါ့ပုံမလားပြောမရဘူးဆိုရင်ကျွန်တော်တို့ခင်ဒီအဲပြပါစစ်ဆာရဲ့သူကမလိုက်မနဲ့ကျွန်တော်တယောက်ထက်အရင်တက်ပြီးဖတ်မယ်ဒီကောင် zero ကိုကျိုးတုတ်ပြီးမှကားပေါ်မှာတင်မယ်ဆိုတော့အေဆေဝါမဟုတ်လဲဘုချိုနေနာမပြောပြီးအဲ့ကော zero မြောင်ကိုကျိုးတုတ်ပြီးဖတ်မယ်ဆိုပြီးမေကင်းနီမေမမင်းတို့ရှင်မတွေရှင်တီတွေရှင် LGBT တွေလာမလို့နဲ့မကြိုက်ဘူးကင်းနီပြည်မှာမဟုတ်ဘဲနဲ့အပြစ်မှာသွားဖြစ်ကြမင်းတို့ဘာဇာလမ်းပဲရှင်ရှင်ဆိုပြီးပါတက်သွားသွားကြည့်ရောမင်းပြည်မှာတကယ်ရှိလားဗောဒီ zero ဆိုတဲ့အဲနင်တို့ရဲ့အကိုကြီးနင်တို့ရဲ့ကိုကြီး zero တကယ်ရှိလားဒီကောင်ကိုကာယဖို့တက်သွားတာအာအဲ့ဒီမှာ zero ကဘာဖြစ်နေလဲဆိုတော့ကာဆုတ်တယ်ကွာဒီလမ်းဒီပါနေလဲမိခွက်တလူလူဘယ်တော့မရှိတဲ့မာတီကဆုတ်စီးပြသူရေပေါ်တွေနဲ့အဟာရချူတဲ့နေတဲ့ညနာနဲ့တကယ်ကိုတနာရှာရုပ်နဲ့တွေ့တော့ငါမှလေအဲဇီရိုနဲ့အဲမြောင်ကိုချူတုတ်ပြီးကကားပေါ်တည်ပြီးဟိုကျွန်တော်ကီနီဖက်မှပို့ဖို့လုတ်တာကိုသွားတာကိုနောက်ဆုံးတော့တနာပြီးသူပတ်စံပမာငွေ5တင်းတော့ပြန်ပါတာကဲကွာမင်းတို့လည်းဒါအာဟာရရှိအောင်အဲကျက်ဆက်ပြုတ်လဲဟင်းနေပါလဲဝေစားချဆိုပြီးအဲ့ဒီရှင်မကိစ္စကိုနဲ့ဇလန်ရှုပ်ရဇီရိုးကိုကီနီပြီမှာဖြစ်တယ်ဆိုတော့နေရှောက်မပြောသူလည်းပဲအဲ့ဘာအဲ့လိုနဲ့ကျွန်တော်အဲ့ဒီပတ်စံပါသွားတာအဲ့ဒီသူတို့တတ်ပါတည်းစိတ်မွန်စားတယ်ဟာတကယ်နေပြည်မှာရှိတယ်အဲ့ဒီကောင်အဲထရောမာတော့ထိသွားတာအဲ့ဇီရိုးကအခုမှဒီကောင်အဲတော်တော်လေးကိုသူ confident ဘူးလားဒီစကားပြန်ပြောရတာသူကတော်တော်လေးကိုထရောမာထိသွားတယ်ဒီကျွန်တော်တွေ့ရချင်းလမ်းဖြတ်တော့ဟာတခါတည်းသူကလည်းမျက်နာတွေဖြစ်ဖတ်ဖြစ်သွားတယ်အဲ့နဲ့ကျွန်တော်ပြောဟဲ့အောင်ဇီရိုးမင်းအပြစ်မရှိရင်မကြောက်နဲ့မင်းကဘယ်သူမှလည်းဖြန်းနေတော့တူလို့မရတော့နေကိုကာရဲလို့အပီကာရဲပဲမယ်ဘယ်သူမှလည်းဖြန်းနေတူလို့မရဘူးအဲ့လိုတော့အပေးခရတယ်ဒါဆလာသူရှုပ်အဲ့မှာတတ်ပါတီဆိုတာတွေ့ပြောကြတယ်ဒီတတ်ပါတီတွေတတ်ပါတီတွေတတ်ပါတီအဲ့နဲ့ကျွန်တော်ပြန်လိုက်တာဘာဖြစ်လို့ဒီလူတွေကတတ်ပါတီကိုတွေ့ယူတာလဲပြောနေတာလဲကျွန်တော်စဉ်းမလိုက်တဲ့အချိန်မှာအရင်ဘက်ကမနေအရင်တော့မဟုတ်ဘူးအတူရောအရင်ရောအကုန်ပါတာဒီကောင် zero ဒီကောင်ကောင်းစားနေမှာကျွန်တော်အဲ့ဒီပတ်စံပြန်တောင်းပါကျွန်တော်ပတ်စံအတွေ့ပါစေဦးတော့ဒီကောင်တွေ့ရင်ကျွန်တော်ပြန်တောင်းပါအနေကိုပြောပြလာအဲ့ဒီ zero ဟိုကချင်ဖူးကြီးနေကိုကျိုးတုတ်ဖို့သွားတာပတ်စံပါလာတာအခုပေါက်ဆဲနေဆိုဗမာငွေအဲ့ဒါ5တင်းတီယုတ် second ဆိုင်ကဇီရတယ်ဒီမှာအဲ့ဒါကျွန်တော်စဉ်းစားတာဘာဖြစ်လို့တတ်ပါတီတူတူပြောတယ်တပ်ပါတီကိုတူတူပြောတဲ့လူတိုင်းကလည်းဖုန်ပေကအစကြီးစံဖို့တနဖို့ကိုပိုင်တနဝေပေးပါအမေပြင်းကိုလူနေဆိုပြီးဒီကောင်တွေကတောင်းရှောက်အလူခံနေတယ်ဆိုတော့သူတို့တွေကဘေကိုလူတာလဲဆိုတော့ပြီးတော့ကျွန်တော်ပြန်လိုက်တယ်ဒီကောင်တွေအလူခံပြီးဘေကိုလူတာလဲဆိုပြီးကျွန်တော်ပြန်လိုက်တယ်ရှိဘူးဆိုရင်ကျွန်တော်တို့ရှိဘူးမှာရှိတဲ့ကျွန်တော်တို့အတိုင်းအမှုတွေနာမည်တော့ကျွန်တော်မပြောတော့တာရှိဘူးမှာရှိတဲ့အတိုင်းအမှုတွေမကွေးဆိုမကွေးမှာထိုင်တဲ့အတိုင်းအမှုတွေကျွန်တော်ခေရဘူးလို့ကျွန်တော်ချက်ချင်းလိုက်ကြည့်တယ်ဖဖဖဆိုလိုက်ကြည့်တယ်အဲသူတို့ကီနီဆိုကီနီ KNDF BO 1222အဲ KNDF ဆိုရကျွန်တော်ပထမဆုံး promote လုပ်ခဲ့ပေးတယ် KNDF CUC ချုံနဲ့ကျွန်တော်တို့ Zoom meeting ထိုင်ပြီးဆူတောင်းပြီးမှစခဲ့ကြတာလေမတိပဲပဲရှိမယ်အဲ့တော့အခုခင်ဒီရဲ့ဥက္ကဋ္ဌဥက္ကွန်ဘီထူကတော့အညူကြီးမှာဝန်ကြီးပဲရှိတယ်ခင်ဒီရဲ့ဥက္ကဋ္ဌမဟုတ်တဲ့ဘူးသူကျွန်တော်အတူတူဆူတောင်းပြီးမှကျွန်တော်စပြီးမှခင်ဒီရဲ့အကြောင်းစပြီးတော့ကျွန်တော် Facebook ကစပြီး mix up ပြီး promote လုပ်ခဲ့ဆိုတော့မင်းလက်လမ်းမမီဆရာလား KA လား KNPP လား KNDF လားအမှကျွန်တော်လိုက်ကြည့်ရချင်းမှာသူတို့အလူခံထားတဲ့လူတွေရွှေဘူးလည်းမရောက်ဘူးဝက်လက်လည်းမရောက်ဘူးဘကိုးလည်းမရောက်ဘူးခင်ဒီမေလည်းမရောက်ဘူးဟာသူတို့ဘယ်ရောက်လဲဟာတောင်ပါပြဲလည်းမလားဟဲ့အောင်အေးဆေးဝါမင်းတို့ရှိမှသူတို့အလူခံထားရောက်လားခုံးဖုံးလေဘယ်မှမရောက်ဘူးဟာဟဲ့အောင်ဟန်နီတို့မင်းတို့ဘသူရှိရောက်လဲ
ဘသူအတော့ခင်းတယောခင်းတော့ဖဲမရောက်လဲဖဲမရောက်လဲလိုက်ကြည့်ရမှာသူတို့နီးစတဲ့လူသူတို့ကိုထောက်ခံတဲ့ PDF တွေလောက်ပဲရောက်တာအဲ့ဒီအလူခံပြီးမှဘာနေတဲ့လူတွေကတပ်ပါတီကိုတွေ့တွေ့ပြောနေတာသူတို့ခိုးလို့ကောင်းအောင်ပြည်သူကိုတပ်ပါတီဆိုရခေါင်းစီကိုရှေ့မှာအဲ့ဒီတပ်ပါတီဆိုရဆိုင်ဘူးထောင်မြေမှာအောက်မှာအလူခံခွဲခေါက်နေတဲ့အုပ်စုတွေတက်တက်ပဲဟာတခိုးတွေဗျာတပ်ပါတီတွေ့တွေ့ပြောတဲ့လူတခိုးတွေကြီးပဲအခုဒီဖက်အခု2023ရောက်လာတဲ့အချိန်မှာ6လပိုင်း9လပိုင်း10လပိုင်းကစပြီးတပ်ပါတီဆိုရစကားကလည်းဆုံဆုံပြောက်သွားတယ်နင်တို့မမြင်လားမလို့အခုတပ်ပါတီရဲ့အကြောင်းပြောလို့မရှိတော့မရှိတော့မရှိတော့ဘယ်နဲ့ပြည်သူတွေကတပ်ပါတီထောင်ပေးပါတပ်ပါတီပေါ်ပေါက်လာပါစေပြည်သူကပြန်ပြီးမှတပ်ပါတီကိုမျောလင့်လာတဲ့အချိန်မှာအဲ့ဒီခွဲခေါက်တဲ့လူကိုလည်းဝါသွားလူလားချမ်းသာသွားလူလားအဲ့သူတို့ကပြဿနာတွေရှာပြီးအဲ့ဒီခွဲခေါက်တွေကတော်လာရေးတဲ့ကနေထွက်သွားဖို့သူကလမ်းကြောင်းရှာနေပြီလမ်းကြောင်းရှာနေဘယ်လိုလမ်းကြောင်းရှာလဲဆိုအဲ့မှာသူနဲ့ကျွန်တော်တဘောတူတာတခုရှိတယ်တဘောတူတာဆိုပြောပြမယ်ကျွန်တော်လဲကျွန်တော်ကဒီ live ဆက်လွင့်နေကျွန်တော်ရဲ့အဓိကရည်ရွယ်ချက်ကကျွန်တော်ကဗမာလူထုကိုကယ်တင်ဖို့ဗမာ ERO လို့ခေါ်တာဗမာလက်နဲ့ကင်စပေါ်ကိုပေါ်ရမယ်အဲ့ဒါမပေါ်ဘူးဆိုငါတို့ဗမာလူထုကိုတကယ်ဘယ်သူမှကယ်မှာမဟုတ်ဘေးအစိုးရတက်လာလားဘေးအစိုးရတက်လာလားငါတို့ဗမာတွေကိုအတုံးချအောင်ပါငါတို့ဗမာလက်နဲ့ကင်ဗမာ ERO တွေပေါ်လာမှငါတို့ကဗမာ unit ဗမာပြည်နဲ့ဗမာလူထုကိုကူစားပြုပြီးညီကိုတွေနဲ့ coming together လို့ခေါ်တယ်ရှစ်ပြည်ထောင်စနစ်ထဲမှာအဲ့အတူပူအမြခေါ်ပြီးနေလိမ့်မယ်ဆိုတာကျွန်တော်စပြီး idea ရတော့ကျွန်တော်ကအဲ့ဒီဗမာ ERO ကိုပေါ်ပေါက်လာဖို့ကျွန်တော်ကလော်ဖို့ဝန်းလာတယ်အဲ့ကြောင့်ကျွန်တော်လွန်ခဲ့တဲ့လမှာကျွန်တော်မောင်ဆောင်ခနဲ့တွေ့တဲ့အချိန်မှာကျွန်တော်စကားတစ်ခုပြောခဲ့တယ်ဆောင်ခရေလို့ငါရဲ့တာဝန်ကျေပြီဆိုတာနင်တိလားလို့သူလဲလာမို့သူလဲအရန်ဟို break ဖြစ်တယ်လို့တိတယ်ဖုံဖုံနဲ့ကျွန်တော် live လွင့်တာကိုနားလို့ရပြီဆိုတာနင်တဘောပေါ်ရဟောလို့ကျွန်တော်ဆွမ်းခါကိုကျွန်တော်မေးကြည့်တယ်ဟုတ်တယ်တဲ့ဖုံဖုံနားလို့ရပြီတဲ့ဖုံဖုံတာဝန်ကျေသွားပြီတဲ့ဟိုရည်ရွယ်ချက်ပန်းတိုင်ရောက်သွားပြီကျွန်တော်ရဲ့ aim တို့ goal တို့ vision mission ကျွန်တော်ရဲ့ပန်းတိုင်ကျွန်တော်ရောက်သွားပြီအဒီချင်းမှာဗမာ EAO ဆိုတာခိုင်ခိုင်မာမာကြီးပေါ်ထွက်လာတယ်အဲ့ဒီဗမာ EAO ကိုမင်းအန်ယူဂျီဆိုတာမင်းပြောတော့မင်းပြောနဲ့အချားတော့တိုင်းရင်သားတွေတော့မှဖြုတ်လို့မရအောင်ဗမာ EAO ဆိုတာအပါချီပါချက်ဒီဗာလဲ NCA ထူတဲ့ကလီ6ချက် EAO တွေလိုမျိုးမဟုတ်ဘူးပမာ EAO ဆိုတာအခုထွက်နေ EAO ဆိုတာတကယ်ကိုတိုင်းရင်းသားနဲ့ပခုံးချင်းရှင်ရင်ပေါင်တန်းနေတဲ့အဖွဲ့အစည်းကြီးတစ်ခုအဖြစ်ကြီးကြီးမားမားပေါ်ပေါက်လာတယ်။အဲ့ဒီပမာ EAO လို့ပြောလိုက်နေတော့မောင်ဆောင်ခါတို့ BBR ကိုပဲတွေ့လိမ့်မယ်။ဘူနကားတို့ MRD ပဲတွေ့လိမ့်မယ်။မဟုတ်ဘူးနော်။အဲ့ဒီပြန်ကျင်းနေတဲ့အခုနာမည်ကျွန်တော်တော့ပြောပေးမကောင်း။ဥမာကျွန်တော်တင်းတင်းတော့မကွေး PRA တော့အကြောင်းသားလေးယုံတက်ဒေါ်လာ ABS DF လာကျွန်တော်တို့ဘကားသားလာဆိုတဲ့ကျွန်တော်တို့ဗမာလူမျိုးဗမာကူစားကိုလက်နဲ့ကြရတယ်။ဥစုတွေကလူဦးရေအပြင်တောင်းကနန်းရှိတယ်။ထပ်ပြောမယ်နော်လူဦးရေအပြင်တောင်းကနန်းရှိသွားပြီ။ဆိုတော့သူတို့ကတကယ်ကိုသူတို့ကမှ chain of command လို့ခေါ်တယ်။အဲ့ဒီဗမာ ERO တွေက EAO ပဲခေါ်ကိုသူတို့က chain of command တခုတည်းမိနေတယ်။တကယ်ကိုမိနေတယ်။ဆိုတော့နင်တို့အရင်အကဲတော့မိမှာမဒီနေ့ဟိုရေလေကျွန်းတို့ဘာတို့မှမဟာမိတ်တပေါင်းစုတွေဖွက်ချသွားတယ်။ဒါသူတို့ဂျင်းမဟုတ်ဘူး။သူတို့ကရနေတဲ့လောက်ကျွန်တော်တို့မေတင်က LPDF တွေသူတို့ကစုတယ်စုတယ်စုတယ်ပြီးမဟာမင်းဖွက်တယ်။ပြန်သူတို့အဖွဲကြီးတယ်။အမေးနဲ့သူတို့က contact ရှိတယ်သူတို့။အဲကျွန်တော်ပြောတာကိုယုံ contact ကိုတကယ်ရှိတာသူက။တယောက်နဲ့တယောက်ကအမေးနဲ့သူတို့တွေကဒီ institution လို့ခေါ်တယ်။သူတို့ရဲ့ structure သူတို့ရဲ့အဲတပ်ဖွဲ့စည်းပုံတရဲ့ code of conduct ဒီအကုန်လုံး COC ဆိုတာ code of conduct ရဲ့အချင်းအကွန်မန်တို့ဘာလို့အကုန်လုံးသူတို့ကချိတ်မိနေ
ချိတ်မိနေတယ်ဆိုတော့အဲ့ဒီဗမာအီအော်လို့ခေါ်တယ်လက်နဲ့ကြိုက်တယ်ဘသူမှဖြုတ်ခွဲလို့လည်းမရတော့ထိုးချလို့လည်းမရမင်းအယူကြီးသူ MOG မှုတို့ဆိုတာမင်းစကားတွေတော့ထည့်ပြီးပြောနေတော့ယုံတန်ယုံအင်အားကြီးလက်နဲ့ကြိုက်ရင်တော့မှမိတ်ဆွေအတူတူအပေါင်းလို့တော့တကယ်တူပြီးကူပြီးရှေအကုန်ရှင်လို့ရတယ်အတိအမှန်မပြုတ်လို့တိုင်းသားလည်းနဲ့ကြိုက်လို့ကိုယ်တိုင်ကအတိအမှန်မပြုတ်လို့မရတော့လောက်အောင်အင်အားကြီးလာတယ်သူတို့အတိမှမပြောသူတို့ကိုယ်တိုင်ကူညီပြီးမှတီထောင်ပေးတာလေဒီတိုင်းသားလည်းနဲ့ကြိုက်တယ်ကိုယ်တိုင်ဒီကချင်တော့ရခိုင်ရာဒီပါဇက်ကလည်းမဟုတ်တော့ပြောလိုက်တယ်ဒါဟုတ်ပေါ့ဒီထောင်ပေးလိုက်တယ်ဆိုတော့ဒီဟာလဲတကယ်ကိုမြေပြင်မှာအခိုင်အမာဖြစ်သွားတယ်။ဥမာဘူနဂါဆိုတော့နင်တို့တချို့ညီပိညီပေါ်ခွဲခေါက်တွေမသိလို့ဘူနဂါကနင်တို့ဘာချီဘာချက်ခင်းနေမှာဆိုလို့နော်။ဘူနဂါကပလေးနေအမြင့်မပြင်ခရရဲ့ပလေးနေအဲ့ဒီမှာချစ်ဒီမှာချစ်အောင်ပါတီးတီးလေအဲ့ဒီပလေးနေတော့ရွာ300ထဲမှာတော့15ရွာဆိုရဲကဲအဲ့ဒါအဲ့ကြောင့်နင်တို့ဒီများနီးပင်းငါပင်းလို့ပြောတာအဲ့ဒါနှကားကမြို့နယ်15မြို့နယ်လောက်မှရှိတယ်ဒါသူသူရငါတို့ဗမာမြင်နော်နင်တို့ရှမ်းမြောက်မှာနှကားတက်တွေတက်ပဲဝင်နေလို့မတီးဘူးပေါ့ဘယ်တီးမလဲမနေ့တည်းနဲ့ရေလေရေရေလေလေနင်တို့ရှမ်းမြောက်မှာတဒင်းဒင်းနဲ့မဟာမင်းနဲ့ခြာပြီဟိုတီးုံနေစားကြည့်သွားပြင်းတာအဲ့ဒါငကားရဲ့လူတွေပါတယ်ဒီလားငါကျွန်တော်ပြောလို့ရလားမရလားမသိဘူးအဲတကယ်လို့ပြောလို့မရဘူးဆိုရင်ကျွန်တော်ပြောတဲ့ဟာတကယ်အတုလူပဲမှတ်လဲနော်အဲကျွန်တော်မတေချာတဲ့ဒီဒင်းပြောလူပဲမှတ်လဲနော်ဆိုတော့တိုင်းရင်တိုင်းရင်သားတမဟာ6တိကုကောင်နေပါလေရှိတယ်ဟိုတီအန်အဲနေပါဟိုနေစားတီးုံနေစားကြည့်အကုန်လုံးပြင်းနေပြီအဲ့မှာဟိုအနားရလူ30 20ပဲလို့ထင်တယ် at least ကျွန်တော်ခမနာမမဘူးဆိုတာအနည်းဆုံးငကားရလူတိုင်းရင်ငါးရင်စားလာအဲ့ဒီရှမ်းမြောက်မှာတရုတ်နယ်စားတိတိုက်ပွဲမှာပါတယ်ပြောချင်တာမဟာမိတ်တွေသူ့ရဲ့ညီကိုတိုင်းရင်သားနေနေတော့ဒီလိုလက်သွဲပြီးအလုံးလုံးနိုင်တဲ့အဆင်သူတို့ကျွန်တော်ခမနာမမဘူးဆိုဒီကျွန်တော်တို့စကိုင်းမကွေးကျွန်တော်ဗမာမြင်မှာသူ့လူတွေ1500အောက်မရောက်ပဲနဲ့look shine it မြို့နေ15မြို့နေမြင့် NUG ရဲ့ PDF ကိုတော့လက်နဲ့ကိုအလက်305ပေးနေတယ်အဲ့ဒီအလက်300မှာတော့ဆက်လက်လို့ခေါ်တယ်သူများကျွန်တော်တို့ဗာလဲ 0.5 project ဆိုပြီးရေးရေးလေးလေးကောက်ခံလိုက်ရတယ်အဲ့ဒီ 0.5 တော့လူမျိုး machine gun ငကြီးမီတော့အလက်5လက်5တယ်အဲ့မှာလက်နဲ့ကြီးလို့ခေါ်တယ်လက်နဲ့ကြီးတွေတော့ပါတယ်ဘဇူကာတွေတော့5တယ် NUG PDF ကိုတော့လက်နဲ့9နိုင်တယ်အဆင်ဆိုတာနေတော့မှလားမယုံရင်နင်းတို့သွားဆင်ခေါ်ကြည့်ငကားကိုငကားဆိုတာကျွန်တော်ခမှန်ကြည့်တယ်လို့ဘယ်အဆူရမျက်နာမှကြည့်မဲ့ကောင်မဟုတ်ငကားဆိုတာကျွန်တော်တည်တယ်လို့ဒီကောင်ကပြီတုမျက်နာကလွယ်ပြီးဘတုမျက်နာမှထောက်မဲ့ကောင်မဟုတ်အညာသားတွေကတွီးလေးရဲတယ်ဒူးလေးမြဲတယ်ဆုံးဖြတ်ပြီးဆုံးပြက်ပြက်သားသားท่านโตเนมาพุงตะท้องท้องเนี่ยปะซูกูสลวยใต้พี่มาบีเนี่ยอမျိုးนี่ဖြစ်တယ်အဲ့ဒါအောင်စေရရဲ့မြူးယူလို့ခေါ်တယ်အောင်စေရရဲ့မြူးယူလေဟာလူပင်เนี่ยရှိပြီးคอมเมนต์တွေဘလောက်လောက်ရှိသွားပြီလဲဆရာသူကดูดอมายูๆมูชุยดูชุยเมแบล็คโกแบล็คจิมูแบล็คโกอิสแบล็คโกลานากาอิสแบล็คลายูโนฮาวบฮูอิสนากาลาฮีสอัญญาตาลายูโนตุยเลเยเดลาจูเลเมเดลานากาอิสแบล็คลายูโนဝမ်ဘွေချီကျတယ်လို့ထောက်သွင်းရအဲမြေကြိုက်တဲ့အချိန်စမ်းမနေ့ပဲဆန်းဆန်းနေ့လေပဲဆန်းဆန်းညပဲဆန်းဆန်းအညာသားဆိုတာဒူးမေးတယ်မှတ်ထားမင်းတို့အဲအောင်စေရရဲ့မြူးယူးတွေ
pero ma pidu bo ma tisa phame lu mo ai anya da re ya pidu be tisa khan la lu anya da so a pidu mya na be chi ma be pati be asu ya mya na le chi ma mo pi ma mo bwe re anya da ma mwe raw ma sik a pyin song mwe be shi da pao yin de ke se mi mi yo anya ga po kai se mi mi yo de ma a ra anya da lu kho da tui le ye de du le me anya da wa မင်းတို့ကြိုက်ရလဲကြည့်ကြိုက်ကြရနော်မပွေးမမတိရေမွေမမတိဆောအဲ့ဒီမကြည့်ရကွာပြမတတ်ပါတီဆိုတဲ့သဘောတရားကဥမာစစ်တပ်ကနေအာနာတိလဲနေချိန်မှာသူတို့ကကျတော်တို့ NLD ကိုသူတို့ကတတ်ပါတီလို့ခေါ်တာစင်ပြရဆိုရပေါ့တတ်ပါတီကျွန်တော်လည်းကြည့်ရဟာကျွန်တော်တို့ထင်ပါလို့ตัดปาดีทองในเล่แบ็คกราวด์နိုင်ငံရဲ့နောက်ခံရှိပြီးမှဘက်ကောင်ရှိရဲ့လူတွေဟာလို့ตัดปาดีทองในเล่လူတွေဟာလို့88မျိုးဆက်တွေရှိမယ်လို့ NLD ကနေလမ်းခွဲထွက်လာတဲ့အုပ်စုတွေရှိနိုင်တယ်လို့ဒီမှာ84မျိုးဆက်ဥတ္တရဲ့ခင်ဗောเนาะအဲ့ဒီဥတအရေခင်းမှာကလူတွေထောင်းတယ်သူတို့ international backup ရှိတာပါအမေရိကလားဩစတြေးလျညူဇီလန်လားယူရိုပလားနိုင်ငံတကာမှာသူတို့ရှိတယ်88မျိုးဆက်ရှိမယ်အဲကျော်လဲ88မျိုးဆက်တော့ဟုတ်တယ်အဲကျော်ဦးနေဦးပုံကိုကြိုက်ခဲ့ဒါမဲ့ကျွန်တော်တော့တိပိမအတုံးမှုဘူးလေကျွန်တော်ကအမေရိကမရောက်သေးဘူးလေနော်ရောက်သွားရင်တော့ကျွန်တော်လည်းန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 ည်းအတုံးဝင်နိုင်တယ်ဒီမှာ84မျိုးဆက်နဲ့80shit music တွေကထောင်းနေတယ်ဒါပေမဲ့သူတို့တွေကလမ်းကြည့်လိုက်တဲ့အချိန်မှာအခုတော့ငြိမ့်နေတယ်ငြိမ့်နေတော့ကျွန်တော်ဒေါက်တာကျော်နိုင်ရတော့မဖြစ်နဲ့မဖြစ်နဲ့ဒေါက်တာကျော်နိုင်ကိုဒီခွဲခေါက်တွေကကျော်နိုင်ကြီးကိုငါတို့ရဲ့ဆရာကျော်နိုင်ကိုအသုံးချပေးသူအလူခံသွားတယ်ပြီးသူကိုဟိုဒီလိုမျိုးဒေါက်တာကျော်နိုင်ကငါတို့အညွှန်းကြီးကိုဖျက်ဆီးတော့မယ်ငါတို့ရဲ့အညွှန်းကြီးကိုအာဏာလုတော့မယ်ဇင်ထောင်တော့မယ်ဆိုပြီးမှပြည်သူတွေအယူကြီးကိုအရန်အားကိုးနေတဲ့အချိန်မှာမင်းတို့ချစ်တဲ့ငါတို့အယူကြီးကိုဒီဒေါက်တာကျော်နိုင်လို့ခေါ်တဲ့ဘိုးတော်ကအဖိုးကြီးကဥစုဖွဲ့ပြီးမှဖျက်ဆီးတော့မယ်ဆိုတာပြည်သူတွေလည်းသူတို့ချစ်တဲ့အယူကြီးကိုထိမခံဘူးလေအဲ့ချင်းတော့လည်းကျွန်တော်တို့လည်းကျွန်တော်လည်းအယူကြီးလိုပြီးဖြစ်တဲ့နင်တို့လည်းနူပင်းကျွန်တော်လည်းနူပင်းနီပင်းတော့မဟုတ်မင်းတို့ငါတို့ကနူပင်းဖြစ်ရှိတယ်လေထင်တာနော်ဆိုတော့အခုရနူလွတ်ပါဒီနော်လေနူပင်းမဟုတ်တော့ဆိုတော့နူလွတ်ပါဆိုတော့သူတို့ကပြည်သူတွေရဲ့အချစ်ကိုအသုံးချပြီးမှခွဲခေါက်လို့ကောင်းအောင်လို့ခံလို့ကောင်းတပ်ပါတီအလိုမရှာအန်ယူဂျီကဒီအပေါ်စားအညံ့စားဝင်ကြီးတွေပါစားတပ်ပါတီကိုလုံးဝမထောက်ခံပါဘူးဆိုသူတို့တွေကဘလူးမောက်တွေနဲ့စားတွေထုတ်ပြီးမှဝဉဏ်ကြရတယ်လေဒေါက်တာဇော်နိုင်ဒေါက်ဇော်နိုင်ဖြစ်နေပြီဒေါက်တာကျော်နိုင်ဒေါက်တာကျော်နိုင်လူမျိုးအဖူးကြီးကိုတောင်မှကြောက်တဲ့အညူကြီးနူပင်းတွေကတလောက်ရက်ဆက်ချမ်းချုပ်ပြီးတကယ်ကိုတတ်မတင်းချင်းရွာမင်းရှုတယ်ဒီစစ်တပ်ကိုတိုက်မယ်ဆိုတာဒါဟာတအီးကွာဟာတအီးအမကတော့ကျော်နေခင်ဗျာတနာပါတယ်အဖူးကြီးအတက်လေးကြီးပြီတခါလေသူ live လွင်ပြီးမှနည်းနည်းဒေါတာထွက်လာပြီသူစကားပြောမြန်သွားဆိုရှေ့ကငါတို့ဒေါက်တာကြီးကတနာပါတယ်သူ့မှာတွားတော့မှမစုံတော့တွားတော့မှတွေ့ရမလားတွားကနည်းနည်းကျိုးနေပြီအဲ့ဒီတွားထားတဲ့လေတွေပါထွက်ပြီသူဒေါတာထွက်လေတွေကထွက်တော့အတန်နေတော့မပြီးတော့ဒီဒေါက်တာကျော်နေဦးသူကတလောက်ကြောက်တော့ကြောင်းလဲဆိုရွာလဲမြည်သွားမရှိဘူးသူ့အတူ Facebook ပေါ်ရတယ်သူ့ရဲ့ live သူပြောချင်အောင်ပြောမှာပဲသူပြောနေတာဘာဖြစ်လဲပြောပေါ်လူတိုင်းပြောလို့ရတယ်ပြောပေါ်သူအဲ့ဒီဂျော်နာကြီးကိုစပင်းနေဖြူပြီးသွားတော့မစုံနဲ့ဂျော်နာကြီးကို blue mark ကြီးနဲ့အညူကြီးဝင်ကြီးတယ်အဲ့ဒီကရင်ဝင်ကြီးတွေငါတို့ကချင်ဝင်ကြီးတွေဟာကျွန်တော်ကကရင်တွေနဲ့ကချင်တွေကအရန်တော်တယ် good လို့ထင်တာဟာငါတို့ကရင်နဲ့ကချင်မှာလဲတော်တော်ဈေးပေါ်တဲ့ဝင်ကြီးရှိတယ်တိလား
ဟုတ်တယ်အခုဆိုရင်ကျွန်တော်ဒေါက်တာကျော်နိုင်ကိုကျေးဇူးတင်တယ်တကယ်ကိုကျေးဇူးတင်တယ်တကယ်ကိုကျေးဇူးတင်တယ်ကျွန်တော်တို့ရဲ့ society မှာ third party ဆိုတဲ့ idea ကိုဆက်စပ်ချင်းညှိစေကြပေးတာဒေါက်တာကျော်နိုင်ကြီးနော်အဲ့တော့ကျွန်တော်အစီအသွားရဲ့ဒေါက်တာကျော်နိုင်နဲ့သမင်းတက်နဲ့တော့သွားစားအောင်မယ်ကျွန်တော်တကယ်ကိုပြောတာတွေ့လေတွေ့ချင်တယ်လေသူဘာလို့လဲဆိုရင်ကျွန်တော်မတိဘူးဆိုတော့တွေ့ချင်တယ်သူကတော့အသက်တာကြီးပေမဲ့တော်တော်လေးကိုရင်ချေးပါတယ်ရင်ချေးပါတယ်ပညာရှင်မဲ့သူလေသူရဲ့လောကမှာသူတော့အင်ဂျင်နီယာလောကမှာလေသူကတကယ်ပရော်ဖက်ရှင်နယ်တယောက်ပဲလေဆိုတော့ကျွန်တော်အော်စီသွားရတော့ဒေါက်တာကျော်နိုင်နဲ့ဒီမင်းတနာတော့သွားစားမယ်ပြီးစကားတစ်ခုပြောခဲ့တယ်ဦးလေးလို့ဦးလေးကိုကျေးဇူးတင်တယ်ကျွန်တော်တို့ရဲ့society မှာ third party ဆိုရက် idea ကိုပထမအောင်ဆုံးချပေးတဲ့ကျွန်တော်ကျေးဇူးတင်တယ်ပြောလို့သူက engineer ဆိုရလေဆရာဝန်မဟုတ်တော့လေprofessor ပေါ့ engineer professor ဆိုဆရာဝန်မဟုတ်တော့ဆေးထိုးတဲ့အချိန်မှာတော့အတ်တယ်ပါလေကြည့်ရမလား 0.5 တွေပါယူမနေတော့သူတော့ဆေးထိုးပြီဆို engineer ဆိုရင်သူကဖူတင်ချလေတော့ဖူတင်အကြီးအကြီးတွေချတာဟုတ်တယ်မလားဆိုတော့သူကဆေးထိုးပြီဆိုတော့သူကအကြီးစားနဲ့ထိုးတယ်လေတတ်ပါတီစီပြီးသူဆက်အဆက်ကန်ရောအကြီးကြီးနဲ့ထိုးတာအဲ့ဒီဆေးထိုးအထင်းပါလေအဲ့ဒီတော့ကကျော်နေအောင်မိုးရဲ့အပြိထဲတာအကိုင်ရတဲ့ဆေးထိုးအကဟေးဗီဘူဒူကြီးเฮ้ยอยู่ดอกจีๆเนี่ยไอ้นี่ดอกตาจ่อไหนก็ซีทูล่ะบ่ตู่ทูเลยสิเอจูจีกูทูล่ะเอจูจีอ่ะลูกเอ้ยเนี่ยอะลั่นเหรออ่าจ่อนายเนี่ยดุกี้อ่ะเน่ล่ะหมูไอ้ด่าเน่ล่ะทูขายแล้วก็เลยไม่ซีซะไม่ซะเอจูจีตะเผ่ลงโซซีทูรู้ย่ะดอกตาจ่อนายตัวอ่ะตะเกซูอินจิเนียร์ดอกตามาผิดเดียวตัวเออดอกเตอร์จอนเนี่ยตะเกซูตัวไซโคโลจีดอกเตอร์ผิดอ่ะมาดินูตัวละเยมาปัตมะอซูเอยูจีโซเซโทไหนเนี่ยลูกูปะมาซะไอ้ดิดอกเตอร์จอนเนี่ยปะมาเมนูกว่าดอกเตอร์จอนเนี่ยเนี่ยตรงมาบริงสตอมตรงมามะกะซาเนี่ยแหละลูกอ่ะงารู้ตันงาเสียโอ๊กชุเมซะมันผิดไหนอูเลยกว่าเมนูสิกูไม่ยินเนี่ยเลยดอกตาจอนายเซทูอากูรอมาเมนูก็ลั่นဖြတ်ပြီးတော့เด็กก็บาเป็ดတော့แม้อะล่ะผิดเนี่ยล่ะเมนูดอกตาจอนายมูเยไปถีทาได้มูชิชิเปียงตุปีตะนักกว่าตะจี้ตะนักลูกขอมูบ่อทองปิดได้ดอกตาจอนายตะจี้ตะนักเซทูอาอี้จี้มามูเยกูแม้50ซีซีแล้วกว่าเมคิดได้แหละဦးဒီတပွေဒီဒါပေမဲ့ချစ်တဲ့ဆိုပဲတယောက်ထဲထောင်းတယ်ကွာကြည့်ကြည့်ပါဦးဥက္ကဋ္ဌလည်းသူအသူရဲမှုလည်းသူနိုင်ငံခြားရေးဝန်ကြီးလည်းသူပြန်ချရေးလည်းသူဗန္ဒာရေးလည်းသူအသူဝန်တစ်နှစ်သုံးလည်းသူတယောက်ထဲတော့ကျော်နေတော့မင်းတို့ဗန္ဒာရေးကျော်နေရဲ့လေလိုက်တိုက်ပွဲမှာတော့ဗာမင်းငကားမူချူတိုင်းပါတော့မင်းတို့တော့အုပ်စုတော့ပြူရှင်းသွားတယ်ဘယ်လိုအခုကအဲ့ဒီခွဲခေါက်တွေကခေါက်ဆရာခွဲလည်းမရှိတော့သူတို့တွေတခိုးဆိုရလဲပြည်သူတွေတော်တော်တည်သွားတယ်ဖန်ရှာလည်းဘာ project ပဲလို့အဲ့ project ပြည်မီဖို့မဖြစ်နေတော့အခုမြင်ပြန်တယ်လည်းတရက်လူညီလာတွေကျွန်တော်တည်တယ်အဲ့ကြောင့်ကျွန်တော် link တွေပါတယ်ပို့မလားမအောင်တားလေယုံတတ်တော်ဆိုအောင်တားလေယုံကိုမင်းလူတယ်လို့မဟုတ်လားမရွှေနဲ့ဖောက်ဖုန်းကရေးရင်မင်းတို့အောင်တားလေယုံကိုလူသားမင်းစီကြည့်လိုက်အောင်သူဟုတ်လားမဟုတ်လားအေးဆောင်းခါရေးကြည့်လိုက်အောင်ဒီကောင်တွေတကယ်လူလားအေးခင်တရပြေဘီယော1 2 3လာဘီဟာစိတ်လာဘဲလဲဘာလူလားကြည့်လိုက်အောင်ဟောမြောက်ပိုင်းဆိုလဲငကားရေးဟိုဘသူလဲဟာမြောက်ပိုင်းပေးအခုလုံးဖုန်းလမ်းဆက်လိုက်အပြန်ကွေးလို့ရမရဒီအင်တာနက်ခေတ်ကြီးမှာခိုးလို့မရစားချင်ပေါ်တည်စားရတယ်မှတ်ထားဟာရက်ကုန်ရောဘယ်လိုရောက်ကွာနင်တို့နည်းနည်းရှေ့ကြပါကြည့်ပါလူအခုလူဘယ်နဲ့ကြာနေလဲလူတစ်ထောင်လောက်ရှိတယ်လားဒီခေတ်ကစားရင်ပေါ်တည်စား
sign body sa a ho de nga sa lai de lo at lo ma shi lo da law yu dong lai de ya de chin nat de di khit ga ling lo ma ya a shi a shi de mat tha phaya di khin ne nga ro a shi a dai lek khan ne phaya phi de kaung lo mo a chin a phin mo ku tu a phin mo jesus do tet tet chang ge tin chin lo ya jesus do thank you lu thong le ya jo shi de Lubeke lutong lea jo shiso, kunia shia la, shetama aces gabio luyama. Commenu yat dama, yat dalu. Bodin boba pile, chinole, fundraiser luda, gutimi gusavi fundraiser ludesura. Dai shuida, be, era mayabu. Do ya, a tung sigri, do ya a tie la, bank transfer shime, do ya a tung sig lady, etiane, do le, tung dama billy. Funny Zarijarom, a good person shabima, the Piam Jampia. Minu Fanny Machavene, Minu Wunji Jarom, Anging Dane, Ludoma, Anging Dane Taisa. Sura, Funny Zazura, and Ujia, Kapam Hobule. Do let to tighten the Laura, Sao, be do le nale, the Kubeshi, but Makune, a good, a young machine. The Kima, Wesamiasa. Beyond Romesaya, Loba Magia, Baiwa Yungsa, at them we love Rosar. May think they are the say, Loya, and it's hitting out those who believe me being would think they are of young poo. Mala, think the ama, me being goosey lao young poo, goosey a canoe belly. Say, I can only near off-fit expand or general young affair to admin team no drew ya in a car, she may ye pumi pu, she may dilu, families look at the drew less abu tahu mitazu shime. Eh, that Timin Savo attention them who don't ya. Goose, I can only be my shime, Charo PDF to Timin Same, Yala, Goose, I can only draw ye card women, Janning Asa can only draw the now women, Gisam women, that will post some. Dame drew le Yala to me. PDF de yau la de mia pa sang ko ting ku se ko tu a ji sa kun lo we le tu ro ba sa me tu ro myet kai sa ma la ti ta sa ma la ma ya bu le tu ro le we sa a tu ro ye a tet mwin bu le tu ro le sa a e la ko tu a u bu de bong ke ga ne ti ya won dhamma ni ne sa a de la dhamma ni ne sa a ai chima ro tapi ama masa ma o cuma excite bin ni di fundraiser locate so ala link ni dah link ni dah link dah elu ro ma link ni le kwa bo tin lo ah eh jan sam ma ba ye dah so indo amu ku pyu ro tu di de indo ku mi khu bi sa taw ya de so la ni no ma ti ja bu la de phya ti ya me ba pyo chi lai so jino bukla ba da na le me aw pyo me so phung ji ye chang ye amu ku pyu le tu Pungji alo lukde lua, di pungji chong ma tu mea la lu la ta ne ha sa ya de, you know, naam le u la lu me na, pyo ra. To lan ye lukde lua, to lan ye gu mi kubi timi sa ha de, nang an ye lukde lua, nang an ye gu mi kubi timi sa ha de, si po ae lukde lua, si po ae gu mi kubi timi sa ha de, ba, ma ko ne, a ko lo ma wai ne. Eh, tisai di sini ya, bahasa sa ayuji syamsan. Aku belum saya. Tak aku biar lah. Aku air di luar, tak pada disubi pintu gua, pintu itu tu ayam cilek cuma tak pada kau, ye le kau lah di kong ya. Tau tau ni ya, ekhi mah. Dragon fly kilang mesti ubah, pojok, nyar pojok, dolau. Tanchi, Denchi, Wong, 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 so. Nay, Dola, the thing, the things, what, the yenny, yenny, eh, Kima. Eshima, that party, pop, what did he don't? I could jump in, like, oh, the road alone, we can't go on, that party, so we be do, do a side, what hit her. Be do, yeah, Dola, yeah, show my young jolly. Kau dia cawan eh, lu, ayam jual eh, cuma cenderung ada, cuma ada. Biar mama sahabat ni lupa ni, so ada ling ni, lu ling ni lah. So ayam, wong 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 wong, so wah lu ni cuma, tu lah, teh apa kuat dia mula. Tu cuci, tu dah le, lu agak pih dua lu, jadi.
mana itu ni ada mah, dia yang tung le tung sahre, macam ni wakai ramah, kupai kari uwe bima, di tola ini ni mah, ingli uwe, chani uwe bima, kong sah tua le lo, chani le, cina lo alibai lo macai wah, no, cina lo ga, kasih bu, ingli chani jilu ni apa, ni nasi no, ni nasi, ni nasi ramah cina lo ga, dekai licked food raptar lo baru mesin le, cina lo mesin le. Cina suwe, cina Vigo si lah, Vigo si lah, Chuck lor Chuck melir Vigo si lah. Cina secau ni siwi, kamu lene, secau ni siwi cina kamu lene. Di kah Hong Kong si lah, di Chuck tu kuwe, tuai dah Chuck tu cina si lah, secau ni siwi, tapi ni se siwi. Mana itu ni apa? Fundraiser lobby tu kahre cua review si tu ada food raptan si le lune. Ada susu BM siri lu na, cina lo apa macam? Tapi cina lo, tuan ye mah mepiti ni ayah ni le, mepiti ni ayah ni le, cina lo ni ni selo, ni ye ni beri sahaja lo mah, Long An Sin dia pi puah de jual sah ni lo mah, Long An Sin dia lo pi lah mah, On Min ni Long An Sin dia asing ku yang mula dia, at least now tak nene tung ni lo. Asingyuang mah, ayam mah, cina lu ah, million lah lu kor eh, asingu deh lampu, nanti nanti tung ni leni lah, songyang mah, darah mah, ni nasi no invest lu kira, ni nasi no, ni nasi buat tu ku, cina lu limia buat tu ku, million tahan lah, million lah, people, nanti tung leni lah, asingyuang mah, ah, minu gua min, deh lo. COVID 撇了去嘛，就那阿公侬话当撇到嘞，到那个啊，去撇的。哎 ，COVID 撇了呢，阿哪里顶要命了？哎，起码克罗尼卢丹山都破，再话强大嘞，卢拉丹山都破破脱了，说他们撇的呢，给啥嘞嘞？你皮嘛都没阿点背你嘞哇？哎，好的，你皮嘛阿点背你嘞？咱们阿罗到那一路嘞，再讲阿罗嘞。 ที่มีน้ำมันซาเลยลูลูตูเนียเลยถ้าเล็กขนาดใหญ่เลยเอ้ยผมมาสกัดสิเลยอเมียจูซองกูอจูอองเนี่ยอเมียจูซองกูอจูอองถ้ามันนี่สกัดอเมียจูเตปูเรือหรือว่าเป็นรูปมันสีเงี้ยถ้ามันนี่สุดท้ายคู่ไอ้ดีคู่เข้าเลยเดี๋ยวเอาดันซาตัวคู่อจีอเดียร์กงลูไม่ตัวคู่เลยอะกงลุงอ่ะคู่อ่ะ ปีดูเลยแม่ลุงหนูปุ้ยมีมาแม่ลุงเลยเราตัดปาร์ตี้เปล่าเลยไม่ต้องมาเสียเงินจ้าเราตุลกาตัดปาร์ตี้สุบีชิงเช่าเลยปีดูเลยตัดปาร์ตี้ทองมาสุบีต้องสู้เลยอะคือว่าตัดปาร์ตี้อาจารย์เปล่าเลยไอ้ดิค่อยเข้าเรื่องพวกเราปีดูเลยตัดปาร์ตี้ทองไม่มาตัดปาร์ตี้ทองไม่มาเราเปล่าเลยเราไอ้ดิตัดปาร์ตี้กูอาจารย์เปล่ามีค่อยเข้าเรื่องเลยเดียวว่าอ๋อนี่หนูตัวเล็กกู ตัวเมียเอ๋ทีมีโอ้กูไม่รู้ว่าตัวเมียเอ๋ทีมีโอ้ใหญ่ขึ้นเลยใช่ไหมนี่หนูหนูจ้องใจตาเลยไม่รู้ไม่รู้วุ่นเลยไม่รู้ไม่รู้วุ่นเลยวุ่นเลยไม่รู้วุ่นเลยวุ่นเลยไม่ใช่เด็ดตัดปาร์ตี้กูจ้องพี่อาบีพันพี่อาบีเย่เย่เล่เล่ค่อยเข้าละตัดปาร์ตี้สุดละปัจจุบันสามีมาแต่ตัวเราเลยใช่ไหมมิวสิชาร์เราถ้าเจ้านายไอ้ดิไม่ใช่เด็ดตัดปาร์ตี้ อ่ะผู้จีของผิวบีตัวเราไม่ส่งเลยดอกท่าเจ้าเนี่ยกูดูเจ้าไหมไอ้ดิตัดปาร์ตี้กูอัดเต็ดตัวละไอ้ดิค่อยเข้าเลยตัวเลยค่อยเข้าเลยเขาตัดปาร์ตี้อะลูกไม่ใช่ตัดปาร์ตี้อะลูกไม่ใช่สุราเลยโอ้งาดูเอ็นยูจีมีอะผิวใกล้ตัวมั้งละเอ้ยฮ่าฮ่าฮ่าเขาเดียวมุ้ยซาตานเลยไอ้ไม่เอาเดียวมุ้ยซาตานมาไม่พูด ไม่ต้องมุ่ยซาตานอยู่อะกูรู้งั้นเราปิดดูเลยมาอ่ะเดี๋ยวนะลงมาอ่ะเดี๋ยวก่อนเลยจินเทลุ่มอ่ะเดี๋ยวก่อนเลยจีบว่าตอนนั้นส่วนไหนจุดไหนโอ้เสียทุกอ่ะจีจีเนี่ยอ่ะมั่วบุ๋มเนี่ยตัดที่สิสิเราเทิดอ่ะมุ่ยไปเทิดเราเจ้าเลยวะเป็นสิ่งเสียเราไม่เบาแม่อะไรแม่ไม่ได้เกลือมั่วฟินเลยวะน้องไม่เทียร์เลยมุ่ยไปเทิดเราเยี่ยเลยเจ้าละ Sakua, pidulia, tatpadi, ditong, jabah, tatpadi, ditong, jabah.
So I did that party is that machine at that party go. I said to be quite cold at that party, my boy, you know. Pampillo, you know, that party, my boy, you know. I don't know. I don't know. I don't know. That party. Pionly, that party. So I did you read that party who comes in that be quite cold on me, but I'll call Simon Bill. Choose I did quite cold, funny Zara, twitching a UG, yeah, funny Zabuan and Natchina, the corner, Pietanasha, Emma and the board to us, Jolla, a little bit, Jolla Eddie Pama Ia Osra, Bolabi, Bolabi, sir, Monsoncaro, a cool one, Miaibo, Bolaro. Chinoy, a lowly pidoi, Chinoy, let Logan and Natchila. The gay person, you are notching like, notching like, or you are better than a sasha. Lushazo, when they oma, Jaro, Jaro Damaraji, do acting presidents, do your account, patient, blue mark, and a dead ladder. So I do it, no, Mapione, Damarai de ladder, Mapione. But do tell us when you are doing it. I met Dinya Lumus no Madu. Tamra itella, and you know, Sabi, and you geo from Tura, from Tura, and you geo Pietana Shalai, MOD Mutu Pietana Shalai, CRP School Pietana Shalai. Toshaw Shar, Tamraji Kure, Chinogu Sabu, Pichin Pujin, and Bazar Big Harolu, 80 Sakago Luchina, General. Dearmla. General 80 Sakago, hooked about Tamraji. BB is a saddest young man. Bitong Su will be a great pool. Bitong Su at two will be a great pool. Genaruya Mabuji at Suya will be a great pool. General Lab Logan and Navam as we genera. The Kego and I buy Bitola Yetan at 12 little genera. Janana, who do you want him to Mamala? Pamelu Geno, Samabu Jalam. Tamana is a booby. Hell, we won't go in Bazar Bitara. So I'm a song. Mobusule, MOD Mutga, Geno, Sabumla, Nangan Chayetana, Bumla, Genoa, song it, ah. Genoa, Natchin, Genoa, Gongsi Shad, Pietana, Pashan, Akujera, the Gago, but we form two nera. Masu Geno Natchin, Delight Logan and Natchin, but two right. Umong Sweet, Toto, I seen them in Mira speaker, Joyce Kunu, one night two on Lubaro. Tolego Pidu Malaysia so Galu, General Pure. Pablo General Pietana Shiner, who John Nachine. Eh, General Lube Nachine, Quake Hall Logama, the Bowie. Number D Commission Kamagairo, Alu Yara Nila, Commission Kamagairo. Piba Deep Money Luke, Love Gibb Nila. And usually wouldn't we Nila, eh? Truly Nila. Nila, Drue Malocino, did that Tana and near Baclu Nadana there. It on the tailor, one on Bilalu, a Piom Kanji, a Piom Kanchina, Drue Pietana Pashara. Kapapa be Kailer, Pietana Pashara, Oku Kaila, Digu Kaila, Toku Kaila, Digu Kaila, Drue Pietana Shani. So, Drue let the Yau Zuma Suya and Uji up here, dear up here, Naleron in Toby Bazapilla, Sules Cow, two less song, General Rules song. General Ye Chen, B. Dobby, General Bodin Bion Abbey, B. O. A. Rule, Monson Kane, Dura, Lunkere La Martina. Hola, oh, home Martin, no. General Dura, General Day Bion, Sankama, a look Bibi, no. My General Live Lunia, a look my Bido and in the Bobot or Bob. John Naro, man. Pietana Sharo Malo, a form two Roma, and Natchin, either. Pomoe, my pit, Manavano, Babe Pipi Manavano, Manamalo, a Pietana Shavalo. Remu. So I do bet, through Pegane, Pietana Shabi, Papi Ma Pietana Shabs, and I threw one of me. Chole, one of me, Pidole, Chira look Pidobi, you check Pidoi, Pama Ia would. To cook ham a boba labo, General Twatching a panda yamba, which are Nalu Yabi, Natchin, that may be consin and Nam and John Madiu. El Genovo, live local and Napoda, and Uji have been Genovo, Satobi da Puada, Mia Pietra Vesha, and Uji were from two Ajon in Nalet or Sue Sakao, John Song. Elu went through funders are let Wadabi through let Taka Yaldabi,
不露白皮皮，塞皮嘛来搞么行？看来么盖了不？啊，路看来皮多的嘞，皮多的嘞，来到皮没黑了，我说，都来么盖了，都来拿钱拿钱，不露拿露面了，别跟他下了，好嘛，不会不会盘地嘞，地嘛不会盘地嘞，好嘛盖嘞，地嘛盖嘞，都来啊，大嘞都来，啊，你讲啊，拖到路拿到嘞，说的是干活的路，没露钱了。没露钱了，啊，因为的你来苦路挖到一天呢，你那俺呢啊都那样了，没啦？你那来比都去年是苦比挖到一天呢，喏，对，你那样俺呢那样，晓得不啦？都苦的那样，哎，你阿强那空气来那样没呢？哈哈哈哈哈哈！你太白了，你嘛，哈哈哈哈哈！哎喽哎喽哎喽，是吧？大把的是吧？得给你们修。大把地个，阿爹对奶奶路啊，其实是没有啥东西没，可能是来没有啥东西没。那俺在干嘛？西奶奶，美国咯、澳西咯、纽西兰咯、欧洲都去嘛，西奶奶路也，啊，都路啊拿钱呢，可能都路啊一些皮都还开了没，开了没，不路拿嘛没地路，刚性下来了，对不啦？今朝拿钱路别的啦。把下的路没有嘞，别的啦，把下的路没有嘞。将来下，哎呀，就那到下，到下土嘞，就到下。拿不了，打不打击？得了嘞，打不打击？没拉完路，没路。打不打击 ？Acting President 出来，都要批示的，不鲁莽的得了呢。七七判为安有几个？都没家伙，你那文件的，文件的命来呢？啊，没人干完了，路压那起细皮，拉开头纱呢，鼻头吹的啥，瞄那那光嘞，当然也没露起来路嘞，就那路土了，哪起来嘞？将来别在那下边嘞，啊，公路不比别在那下边的，叫哪起来？是吧？地带哪段的，现在铁路就要向，前不久你不是被他，是的，阿耽误上呢，哎，路牌都快靠路嘞，没事的，大把地有嘞，零三路面。